ဝိုင်းခွေတရုပ်ဆိုင်လို့ပြုလိုက်တာနဲ့ဘိမ်းမျိုးမှမတီးတဲ့သူရှိလာအောင်ရန်ကိုစားကောင်းပြီးနာမည်ကြီးတဲ့ခွေတရုပ်နဲ့အထောင်မျိုးစုံရတဲ့စာမဆိုင်လေးဒီဆိုင်ကိုကျွန်တော်ဒီတစ်ခါဖူးလို့လေးတွားရိုက်မှာပဲဖြစ်ပါတယ်အားလုံးပဲကျွန်တော်တို့လိုက်ခဲ့ပေးပါဦးဗျာဆိုင်လေးကတော်တော်ကိုတိတ်တက်ပြီးတော့ကြကြပြပြလေးရှိပါတယ်ဒီဆိုင်လေးကိုကျွန်တော်ကိုတန်းနေကြတဲ့ကပေါ့နော်သူတို့ဘေးတွဲလေးနဲ့စပြီးတော့ရောင်းကြတဲ့ကဒီဆိုင်လို့အားပေးလာပဲဖြစ်ပါတယ်ဒါကြတော့သူတို့ဆိုင်ရဲ့ကချေလေးဖြစ်ပါတယ်သူတို့ဆိုင်ရဲ့ဝန်ထမ်းတွေကလည်းတက်ကြပျော်ရွှင်ပြီးတော့ဇီနာရှိရှိနဲ့လုံနေရကိုတွေ့တော့ဒါကြောင့်လည်းသူတို့ဆိုင်ရဲ့စားတောက်လေးကအရာကိုစားကောက်တော့ကိုကျွန်တော်သိခဲ့ရပါတယ်ကဲခုဆိုတော့ကျွန်တော်စပြီးတော့မှာပါတော့မယ်ကျွန်တော်ကကြတော့ဒီဆိုင်ကိုရောက်တိုင်းကျွန်တော်ခွေတရုပ်စားဖြစ်ပေါ့နော်ကျွန်တော်ကတော့ဝင်းသားနေကြိုက်တော့ဝင်းသားလေးခွေတရုပ်မှာခဲ့ပါတယ်ချစ်သားနေလည်းရပါတယ်ပြီးတော့လည်းဘေးထောင်ပြီးတော့ယူဒီယာဝင်းလေးချစ်ပန်ပေါရဲ့ပြီးတော့ချစ်ချီတာမီတောက်ရဲ့အေးလေးစတော်ဘယ်ရီအေးလေးပေါ့နော်ကျွန်တော်မှာခဲ့ပါတယ်အခွေလေးကိုရတော့ကြပါတယ်ရခုဆိုရင်ကျွန်တော်စပြီးတော့ဆွဲပါတော့မယ်ပထမဆုံးကျွန်တော်ခွေတရုပ်ကိုခွေတန်းလေးမှာထားပါတော့ကျွန်တော်စပြီးတော့ဆွဲပါပြီအားလုံးပဲစားကြပါဦးဗျာကျွန်တော်စားကြပါဦးဗျာခွေတရုပ်ကချစ်တန်းနေရပါတော့ကျွန်တော်ဝတ်သားကြိုက်တော့ဝတ်သားနေစားခဲ့ပါတယ်ခွေတရုပ်စားပြီးတော့ကျွန်တော်ပြီးတော့ဝင်းလေးချစ်ပန်းပါပေါ့နော်ဝင်းလေးချစ်ပန်းပါတွေကိုကျွန်တော်စပြီးတော့ဆွဲခဲ့ပါတယ်ဝင်းလေးချစ်ပန်းပါလေးကချစ်ပန်းလေးနေပေါက်ထားဆိုတော့ရမ်းအေးပေါ့နော်ဒါပေမဲ့သမီးလေးနဲ့စားရတော့ရမ်းကောင်းပါပဲဖြစ်ပါတယ်ပြီးတော့ကျွန်တော်လင်ပန်းထောင်လေးကိုစပြီးဆွဲပါမယ်လင်ပန်းထောင်လေးကကျွန်တော်လူလေးရစားတော့အေးစိတ်လောက်စားရပါတယ်သူ့မှာပါတာကကြတော့ချစ်ချစ်တောင်တင်ပုံတီးနေထားတာပေါ့နော်ပြီးတော့ပစောဆောက်လုံးလေးကြော်ထားတယ်ပြီးတော့ဝက်စီပန်လေးကိုကျွန်တော်ကြော်ထားတာပေါ့နော်ချွတ်ချော်လေးရန်ဟုစားလို့ကောက်ပါတယ်ပြောင်းဖူးပါတယ်တခွာသီးလေးပါပါတယ်မုတ်တီးလေးပစောလေးနေလည်းပါပါပေါ့နော်ရစားလို့ကောက်ပါတယ်ကျွန်တော်တို့တွားတဲ့ရင်မှာကျွန်တော်တို့ဟောနော်မုတ်ချုပ်လေးလည်းကျွေးခဲ့ပါတယ်မုတ်ချုပ်လေးအရာစားကောက်ပါတယ်စားကောက်လို့ကျွန်တော်တပကံလုံးစားခဲ့တာပေါ့နော်မုတ်ချုပ်လေးကိုကုတ်သွားပါပြီကုတ်သွားစားလို့တောင်းလို့ပြီးတော့ကျွန်တော်ပိုက်ဆက်စေဖို့ဆိုပြီးကောင်းတောင်းသွားတဲ့အချိန်မှာကျွန်တော်စပွန်ဆာပေးရတဲ့အဲဒီကျွန်တော်စိုက်စီမီတာဆိုတာပေါ့နော်ရန်ကိုကျွန်တော်ပြောခဲ့ရပါတယ်ပထမဆုံးဒီလိုဖူးဖလော်လေးကိုရိုက်တဲ့အချိန်မှာအခုလိုစပွန်ဆာလေးပေးရသွားပေါ့နော်ဟိုတရားနေကျွန်တော်ဒီဝိုင်းမီတာစုတွေကိုတရားနေရာကိုကျေးဇူးတင်ပါတယ်ပြီးတော့ဒီဟိမကလည်းအများကြီးအောင်မြင်ပါစေပြီးတော့ဒီဆိုင်ဖိစေရဲ့အကိုကလည်းကျွန်တော်သူဒီဆိုင်လေးဒီလိုဖြစ်လာတဲ့အကြောင်းကိုသူရဲ့တွေးကြုံတွေကိုပေါ့နော်ကျွန်တော်အများကြီး share လုပ်ပေးခဲ့ပါတယ်အများကြီးမှတ်တမ်းစရာတွေရခဲ့တာပေါ့နော်အဲဒီကိုလည်းကျွန်တော်တရားနေအများကြီးကျေးဇူးတင်ပါတယ်ဘလော့လေးကတော့ဒီလောက်ပါပဲဆိုင်လေးကကြတော့ကျွန်တော်ဒီစမိုင်းဝေါ်ကစားခွင့်ရှိမှရှိရပါတယ်အားလုံးပဲတွားရအောင်ပေးနိုင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်